ถ้าเอาหนีเนี่ยรวยอยู่เนาะอาจารย์ปรมาณนะว่าเปลี่ยนดีมั้ย
จนะเนาะอะมาติเสร็จสิเป็น2 3 4มาอย่าเสร็จเสร็จดีได้เดี๋ยวอารมณ์บางทีแล้วရှင် 1 and 2 3 4เนาะเดี๋ยวเลขาตัวอัธรตัวเนี่ย1 2 3 4อะจ๊ะเนาะเราว่าแยกเสร็จ4เสร็จตัวนี้เนี่ยดีอ่ะใช่ป่ะแล้วกูอัธรออก4ก็เลยตะคา1ขา3 4ขาเนี่ยปรมาขามาปรมาฉิมายัญเสร็จดีอตวาอเปลี่ยนออกไปเนี่ยดุริยาตัตยาสรุปออกมาတော့อเปลี่ยนนี่มันตีเสียมันก็เช่ามาเนี่ยแล้วก็ปกติอัธยาลวยอาจารย์อัธยาลีก็ลวยล่ะญีรู้สิดียัญเสร็จดีดีไทม์เมนเนี่ยมาตัวออโตเมติกญีได้มั้ยล่ะเนี่ยนี้ยินเนี่ยเป็นตัว2เนี่ย2เย3เย4เย5ดีจังเลยเนาะดาลีก็พอตัวแช่พี่พอเต็ดแล้วเนาะจูนี่ไม่ทีอ่ะปรมา1ก็တော့อัตวาก็เปลี่ยนอ๋อบายแล้วจะတော့2ตันถั่วละจันจินเลยปีนัมเบอร์2 3 4ก็တော့ดาวน์สต็อกไปที่อย่างดีก็တော့ตันนี้ก็ถั่วละแล้วถั่วละตันนี้ยินดีอ่ะจริงแกปกติแล้วมั้ยจัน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 อะไรไม่ทั่วแต่มณีอ่ะเจอเราก็ออกกูยินดีย่อจันจันแล้วจูดิกูเราก็อพออ่ะนี่ออกกูตีแต่ออกก็นี่เปลี่ยนเป็นแต่นี่ถั่วละไอ้อตันกาลานี่ยังไม่ดูป่ะนะเอาแล้วอพออ่ะนี่สั่นดีแต่เราก็จูดิอ่ะอจีอ่ะนี่ออกตีอยู่อ่ะအောက်ကနေပြန်ပြင်ကြတော့ကျိုးအသေးရနေပြီးတော့အကြီးကိုပေါ့ပြောင်းလာတယ်ထွက်လာတဲ့ခန္ဓာလေးကနည်းနည်းလေးပွဲတယ်အကျဉ်းဆိုတာကျွန်တော်ကယူထန်အတန်လေးနဲ့မှန်အောက်ကဒီရတဲ့ဂျန်ပြန်ပြင်းတဲ့တန်ဂျင်ညဂျန်ဂျင်အဲ့ဒါနော်ဒါတော့ရအောင်ခန္ဓာဝင်ကဂျန်ဂျင်ဂျန်ဂျန်ဂျန်เดี๋ยวดาวสุบะได้อยู่ตรงจันทร์ลงมาเลยเอาก็เปลี่ยนไปในตอนนี้ก็จันทร์มาเนาะเดี๋ยวจันทร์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 อะไรครับเนาะอย่างที่ยีมานะครับบานบานนะเนาะจีด้วยพี่เองเราว่า is 1ขึ้นได้ G D 7 C E minor อะลีก็กูဒီရိုက်ချက်ပုံစံနဲ့ပြန်ပြီးတော့လေ့ကျင့်အောင်ဓမ္မရီရလည်းပဲ G chord D7 C D minor စကြင်မယ်နော်1 and 2 3 4စမယ် D7 1
side 2, Akali side 3, E, C sharp minor, A, B7. Ya, E go, C sharp minor, Agama, E to, mid. Maka E, Arba soge, Nga, D to, dan yung nesha, transikala wema, no? E, B7, D go wishu ye, dan yung le, do, ne, le, te jue, D. Tadi jime, E, ရရှိဆုံးတာနဲ့စီကျင်တဲ့ကရအောင်လိုက်ရွှေ့နိုင်လို့ဒူပါတယ်။ဒါဒီနေ့တဲ့နေ့ချင်းကအဒီကောင်လေးကိုကျွန်တော်တို့ပိုင်အောင်ကြည့်ရအောင်။ကျွန်တော်ခုနညာပဲလက်ကိုကျွန်တော်တို့အထက်အောင်ညာညာဖြစ်အောင်လွှဲခတ်ပြီးတော့ဒီပြရ။ဒါအထက်အောင်လွှဲရတဲ့ညီလေးတို့ချင်းဒါတို့မြစ်တဲ့ပမာမကြီးပြန်။ခုနချင်းလက်ကလို့တစ်ချက်ကမြန်တယ်ချက်ကနေ့ရယ်ဆိုတော့အဲ့လိုမကြည့်ဘူး။ ဒီဝိုင်းပေါက်လေးကနေဒီစီအဲပုံမှန်လက်ဒီတော့ဖရန့်ထိပ်ရသည်အဲ့လိုလွှဲနေဖရန့်ထိပ်ရလို့ကျွန်တော်ကလိုင်းစဉ်အောက်ကိုတင်းတို့ထောင်းနေအောက်ဆင်းလိုက်ပြန်ပြင်းလို့ကျင်းတို့နည်းနည်းလေးအောက်ကိုဆိုင်မယ်ပြန်ပြန်ပြန်အဲကြောင့်ကျိုးတွေကဒီစီတောင်းတာကိုလက်သွားနေတော့ပါလာဘူးနော်အားလေးကဘာနေနေသိထားပြီးတော့ဒီအောင်ကြည့်ပြရအဲ့တော့ဒါလေး down stroke up stroke တွဲကြည့်ရတယ် အပ်စတော့ကအပ်စတော့တွဲကြည့်ရတယ်။အပ်စတော့ကအခုလိုညံညံပြနေတာလို့ဖြစ်နေတယ်။ဒါကြောင့်မကျွန်တော်ဒီအပြင်မှာသင်တန်းသင်တန်းတွေတွေးရတယ်။အပ်စတော့ကညံညံပြနေတာတော့အောက်ကမစုံလို့တန်းပြီးတော့ချမ်းချင်းတန်းပြန်မယ်။အဲဒါကြောင့်ပထမတစ်ကဝမ်းတူပြီးတော့အင်းမြက်ရှည်နေတာဖြစ်တယ်။အဲ့လိုမျိုးတွေမဖြစ်အောင်ပြထားလိုက်ရအောင်ဘယ်လိုကောင်းနေကြလို့နော်။ဝမ်းတူပြီးတော့ချမ်းချင်းတန်းပြန်နေ။ အောက်တော်မူရဘူးပြန်ဆွဲပင့်တယ်နော်အဲ့လိုမျိုးလည်းဖြစ်စီပါအဲ့တော့ခုနကကျွန်တော်ပြောခဲ့လို့ဒီဝိုင်းပေါက်လူရည်ရည်ဒီဒီသွားမယ်အဲ့တော့ကိုလွှဲတော့ဘယ်လဲညီဘူးလို့ရန်ဒီဒီသွားတယ်ဒါလည်းလမ်းဆုံးတွေ့ကြံပင့်တယ်အဲဒီကြားလေးတွေမှာဒီအကွာဦးလေးတွေမှာဒီညီမဖြစ်ကုန်ပြင်တယ်ပြင်အဲ့တွဲတာလည်းရတော့ညီပါပြီဒါပေမဲ့ဒီကိုလွှဲတဲ့လူတို့တွဲတင်တဲ့စပီယာမညီပဲဒါမညီဘူ
ပုံမှန်တင်ပြီးတော့မှာကျွန်တော်တို့နေ့စဉ်တင်ရမယ့်ညမှာတင်ငန်းစာတွေပုံမှန်တင်ပြီးတော့မှာကျွန်တော်ဒီနေ့တင်မယ်ဟာကျင်းတဲ့ခါမှာတိတ်ခက်ခဲမရှိဘူးเนาะအဲ့တော့ဒီရက်ဒီရက်ဒီရက်ပုံမှန်တင်ငန်းစာတွေပုံမှန်လေ့ကျင့်တော်ရေးတာတဖြည်းဖြည်းနဲ့ကျွန်တော်တို့ကိုကတာတီးရဲ့ကြွချင်မှုတွေရတဖြည်းဖြည်းနဲ့မြင့်တက်လာမှာပုံမှန်ပြင်မကွယ်ဆွဲကောင်းကောင်းနဲ့
စိတ်ရှိလက်ရည်စနစ်တကျနေကျင်ဖို့ပဲလိုပါတယ်။ချိန်ပေးရမယ်။နေကျင်ပေးရမယ်။အွန်လိုင်းနဲ့တော့ဘာမှဖြစ်မလာဘူး။အချိန်ပေးနေကျင်လို့ကဒီပညာတစ်ခုကိုတက်မြောက်လာတယ်ပေါ့နော်။အားလုံးကနားလည်သဘောပေါက်တာ။ဒါဒီအစောပိုင်းဒီရိုက်ချက်နေကျင်ကနေပေါ်နေကျင်ကနေမှာနေကျင်နေကျင်နဲ့ကျင်းလာတယ်။ဒါပတ်ဖို့အတိတ်ဖြစ်အောင်လုပ်နေပါဆွေကောင်းမှုတွေလို့ကျွန်တော်ပြောခဲ့ပြီလားအဲဒီကောင်တတိယနဲ့ကောတိချင်းကနေကြုံနိုင်သွားပြီတော့ဒါရှင်းချောင်းမှာအရှင်ရပါပြီနော်ရှင်းရသွားတယ်ကျွန်တော်တို့အဲတောင်းချောင်းဆက်ပြီးတော့နေချင်းချင်းစိတ်တွေပြီးချင်းစိတ်တွေပုံပြီးတိုးလာပါတယ်အဲဒီရိုင်းချင်းလေးချင်းကနေကျင်းတဲ့ခါမှာလည်းကျွန်တော်တို့ပြီးချင်းတဲ့ဗီဒီယိုလိုက်လေးပို့လို့ရပါတယ်လို့ကျွန်တော်ပြောခဲ့ပြီလားအစင်ညာနေကျွန်တော်ကောင်းအောင်ပို့ပြီးတာပါအားချင်းပြန်စစ်ပေးပါတယ်ပေါ်ပြလို့အစောပိုင်းတော့ကော့ရီလေးကျင်းတော့ပူရပြီးရှိတယ်။ခုဒီရရင်ရတော့မှလည်းပြင်းပြီးနဲ့တယောက်မှတော့မပူရတော့။ရလာမရလာလည်းကျွန်တော်မသိဘူး။ပုံမှန်တော့ကျွန်တော်တို့ဒီသင်္ကန်းဆိုင်ရတင်ပြီးတော့မှာ။ဒါပြီးလေးကျင်းမှာနောက်ပိုင်းကျဘူးကနေလိုက်လက်ဒီရိုက်ချက်လေးကျင်းကနေရရည်ကြီးပါတယ်။ညာဘက်ကကိုယ့်ဘက်ကို control လုပ်နိုင်ဖို့အတွက်ဒီလေးကျင်းကနေကိုကောင်းကောင်းကျင့်နိုင်မှာကိုရိုက်ချက်ကိုညာဘက်လည်းရရှိအဖြတ်တောက်ကြီးအပိုင်းချားလေးလက်စားကြီးမမကငနဲ့စနစ်ကြထွက်လာမှာပေါ်ရပါရပြီးသားလူတွေကလည်းကျွန်တော်ကဒီရရှိစုလက်ခက်တွေပါ3မျိုးဒီတတ်တယ်ဒါမှအထက်လည်းများများမကြီးရတော့အဲ့လိုလူတွေရတယ်ကျွန်တော်ဒီရရှိတဲ့ကြီးရောလိုက်နေခြင်းကိုတီးနိုင်နိုင်ကိုတီးတဲ့တာမျိုးခဏထဲထားလိုက်ဒီအခြေလေးချင်းကပတ္တဝန်းကြီးကိုစပြီးလိုက်လေးချင်းမှာအဲဒီအခြေလေးချင်းကနေအကုန်ပြီးသွားပြီကျွန်တော်လက်ကတ်တွေစတဲ့ခါမှာကို့ညာဘက်လက်ကကို့စိတ်ထဲကခိုင်းလို့ကို့မျက်စိကမြင်လို့လိုက်တန်းပြီးလိုက်လှုပ်လို့လိုက်လှုပ်တာကိုကို့လက်ကအလေးချင်းရနေတာအဲ့တော့ကျွန်တော်အပြင်မှာနည်းနည်းပါတီးတဲ့လူကြီးတရှင်လေးတို့ကတီးတဲ့လူကြီးလက်ခတ်တွေကျွန်တော်တိတ်တာမသိရဘူးကုညာပဲလည်းဘယ်တစ်ချက်ဒီလိုဒီမှမသိရဘူးဒီရချက်လေးချင်းကပတ္တန်ဝါနေပြီးစပြီးတော့လိုက်ပြီးချင်းကြီးပါနောက်မှကိုရတာရချက်တွေကနောက်ကျမှဟောငါတို့လူဒီနေရာမှာလားဆိုပုံပေါ်လာပါလိမ့်မယ်အားဒီနေ့ကျွန်တော်ပြောချင်ပါတယ်ဒီနေ့အတွက်လေးချင်းကနေပြောကြရတော့ဒီလောက်ပါပဲထုံးစံတိုင်းပဲအားလုံးလည်းဆုတောင်းပေးပါတယ်သင်္ကန်းစားတွေလို့ဒီလကြည့်ယူတိခတ်ပြီးတော့ရှေးကံပြတ်တန်ကရာတီနီကိုကျွန်းကျဉ်ပြပိုင်နိုင်နိုင်နဲ့စနစ်တကျတိခတ်နိုင်တဲ့ခေတ္တသမားကြီးဖြစ်ကြပါသေးတယ်။ဆုတောင်းပေးပါတယ်။